တော်အလင်မိုးချောက်သွားပြီးနောက်ကျွန်တော်ဝတ်ဝံနေပျောက်သွားတယ်။အမောင်ကတောအုပ်တစ်ခုလုံးကိုအမဲရောင်ခြုံလွှာအုပ်သည့်အလားအမောင်တို့ဖုံးသွားတယ်။ကျွန်တော်လည်းမမြင်မကန်းလက်နှစ်ဖက်ကိုဆန့်မျက်လုံးကိုစန့်တဝါဝါပုတ်အမောင်ကိုဖြတ်ရမယ်။တဖြည်းဖြည်းနဲ့သစ်ပင်တွေရဲ့ပုံတံတွေနတ်မောင်နဲ့ပုံစံတွေထွက်လာတယ်။တွန်းလဲပေါ်ကကလေးတယောက်လာနေတယ်လို့အရေးရောင်တွေကကျွန်တော်ရှေ့တက်တယ်။လန့်သွားတယ်။ခမောင်လမ်းပြောင်းနေရလား။လမ်းလေ။အာမဟုတ်ပါဘူး။လို့စိတ်ရှုပ်တဲ့လေးတန်နဲ့ပြောလိုက်တယ်။ကျွန်တော်ဂျင်သွားမလို့ဗျ။ဓာတ်ဖြတ်လမ်းလေ။မင်းနောက်လိုက်လို့ရမလားလို့မေးလိုက်တယ်။သူခဏတွေးပြီးတော့မလိုက်ပါနဲ့ဗျ။ခမောင်လည်းခမောင်သာသာရှာပါလို့ပြောတယ်။ပြပြဆူဆူလစ်သွားပြီမြင်ခွင်းရကွဲပြောက်သွားတယ်တခုခုကိုရုတ်တရက်တွေးလိုက်တဲ့အခါတရီးတရိုင်နဲ့တမိုင်နှစ်မိုင်လောက်ပုတ်တိုက်သွားတယ်တော်ထဲမှာအလင်းတန်းတစ်ခုလင်းထိန်လာနေပြီတောက်ပလောနေတယ်အစစ်အမှန်ဟုတ်ပုံမရဘူးအလင်းရှိရာကိုဆက်လျှောက်တယ်တောအုပ်အလဲမှာပြန့်နေပုံရတယ်အလင်းတန်းရှိရာကိုတက်တက်ပြေးတယ်မကြခင်မှာမှောင်မဲနေတဲ့အခန်းထဲကိုအာယုံရောက်သွားတယ်။အလေးရောင်ကပရင်ပေါက်ဖြစ်ပြီးအထဲမှာတယောက်ယောက်ရှိတယ်။အိမ်နာရောက်တော့အရှိန်လျှော့ပြီးခြေပြားထောင်လိုက်တယ်။ပရင်ပေါက်ကိုလှမ်းကြည့်လိုက်တော့ပုံတပုံကိုတွေ့လိုက်တယ်။ဟမ်ဘာဂလာရုပ်ပဲ။သူဝမ်းနည်းနေပုံရတယ်။သူ့ကိုမျက်နှာကျဲအမြင့်ထိဟမ်ဘာဂါရီတောင်တန်းလိုပုံဝန်းရံထားတယ်။သူ့မှာလိုချင်တာမှန်သမျှအကုန်ရှိတယ်။ဘယ်လောက်ပေးရသလဲတော့မသိ။ဘာသာပြန်ဆိုသူဘိုဘိုဝင်း A Light in the Forest by Mike Tyson Zoo